မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဗာပြောမလဲဆိုလို့ရှိရင် fluty မှာပေါ့နော်ကျွန်တော်ဒီ amazing မဲ့ပတ်သက်တဲ့အကြောင်းတွေပြောနေနေကျွန်တော် pan အကြောင်းရောက်သွားပြီပေါ့နော်အဲ့တော့ဒီ pan ကိုကျွန်တော်တို့ fluty loop မှာauto ပေါ့နော် left right auto ပြောင်းအောင်လို့ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောချင်ပါတယ်ဗျအဲ့တော့အဓိကတော့ကျွန်တော်တို့ pan ကို left right auto ပြောင်းအောင်လုပ်လို့ရတဲ့ဟာတော့ဒီမှာ pan not မှာသွားပြီး automation သွားလုပ်ပြီးတော့ကိုဒီမှာရေးပေါ့နော်အဲ့လိုမျိုးလည်းရတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကဒီမှာ fluty မှာပါတဲ့အသုံးနည်းတဲ့ပေါ့နော်သိမသိကြတဲ့ plugin လေးတစ်ခုလို့ပြောရမှာပေါ့နော်အဲ့ကောင်လေးကဘာလဲဆို fluty panOmatic ဆိုတာလေးရှိပါတယ်နော်အဲ့ fluty panOmatic အကြောင်းအဓိကကျွန်တော်တို့ထားပြီးပြောရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် sync စီးတစ်ခုကိုကျွန်တော်ခေါ်ထားလိုက်မယ်ခေါ်ပြီးတော့တခုခုပေါ့နော်ကျွန်တော်ရွေးပြီးတော့သူ့အတန်လေးတစ်ခုကျွန်တော်ထုတ်ထားလိုက်မယ်ဗျပြီးသွားရင်ဒီကောင်းကိုကျွန်တော်တို့ measure track တွေကိုပို့မယ်ကိုပန်လုပ်ချင်တာပေါ့နော်ကိုပန်ကို auto လုပ်ချင်တဲ့ဟာကိုကျွန်တော် measure track တွေကိုပို့မယ်နော်ကျွန်တော် insert 16တွေကိုကျွန်တော်ထည့်လာလိုက်မယ်ထည့်ပြီးဖွင့်ကြည့်မယ်ဆိုနော်ဒီတန်လေးပေါ့အဲ့ကောင်ကိုကျွန်တော်ကပန်ကို auto left right သွားအောင်လုပ်မယ်เนาะအဲ့တော့ကျွန်တော်ဒီမှာ measure တဲ့ effect ထဲမှာဘာလုပ်မလဲဆို slot 1နဲ့ဒါကိုကြိုက်တဲ့ slot ထဲယူပေါ့เนาะအဲ့မှာ fluty panOmatic ဆိုတာလေးရှိတယ် fluty panOmatic ကိုကျွန်တော်ယူလိုက်မယ်နောက်ဒီမှာသူ့ knock လေးတွေကလွယ်တယ်ရှင်းရှင်းလေးတွေပဲဘာမှခက်စင်မရှိဘူးနောက်ဒီကောင်ကတော့ pan ဖြစ်တယ် pan ဆို left right ဖြစ်တယ်နော်မိသတို့အနေနဲ့တော့ကျွန်တော်ဗာလဲ headphone လေးတက်ပြီးနားထောင်ရင်တော့ပို့ပြီးတော့ဟိုဖြစ်မှာပေါ့နော်နားထောင်ရတာပို့ပြီးတော့ကြားမှာပေါ့နော် left right ပေါ့ okay ဒီကောင်တော့ follow နော်ဒီကောင်တော့ follow ဖြစ်တယ် okay အဲ့ဒါကိုအောက်မှာ LFO နဲ့ကျွန်တော်တို့ကဒီကောင်ကို panရှေ့မှာ LFO ဆိုတာ low frequency oscillator ဖြစ်ပါတယ်နောက်ကျမှကျွန်တော် LFO ကဘာလဲဆိုတဲ့ဟာကိုကျွန်တော်ဆက်ပြီးပြောမယ်ပေါ့နော်ဒါတော့ဆိုတော့ဒီမှာတော့ LFO ဆိုတာ low frequency oscillator ဖြစ်ပါတယ်เนาะ okay အဲ့မှာ amount ရှိတယ် speed ရှိတယ်ပြီးရင်ဒီမှာเนาะ wave shape လေးတွေရှိတယ်เนาะကိုကဘယ်လို shape နဲ့လောက်မှာလဲပေါ့เนาะဥပမာဒီမှာ sine wave ပေါ့เนาะ sine ပေါ့เนาะဒီ shape ပေါ့เนาะအဲ့ကောင်နဲ့ကျွန်တော် amount ကိုကျွန်တော် shape ပြမယ် amount ဆိုတာကတော့ဒီ screen လေးမှာကြည့်ရင်ပိုသိတာလိမ့်မယ်နော်ပန်ကိုကျွန်တော်ဖွင့်လိုက်တယ်နော်ပန်ကိုကျွန်တော်ရွှေ့ရပန်ကိုဖွင့်လိုက်တဲ့အချိန်မှာဒီကောင်က left ကိုရွှေ့သွားပြီဘယ်လောက်ရွှေ့မှာလဲပေါ့နော် left right ကိုဒါဆိုမြင်နေရတယ်နော်ကျွန်တော်အစုံလေးရွှေ့လိုက်ရင်ဒါလုံးဝ 100% left 100% right ကိုသူသွားနေလိမ့်မယ်ဒါဖွင့်ကြည့်မယ်နော်အဲ့ဒါတော့ကိုကဘယ်လောက်ထိရွှေ့မှာလဲဆိုတော့ပုံမူတည်တာပါဗျာဥပမာ 30% လောက်ပဲဆိုလဲ 30% ပေါ့နော်လုံးဝမရွေ့ဘူးဆိုတော့ပေါ့နော် okay အဲ့ကျွန်တော်သိတာပါ 100% ရွှေ့မယ်ဒီ speed ကတော့ကျွန်တော်တို့ကဘယ်လောက်မြန်သွားမှာလဲခုနကဟာနှေးတယ်ဥပမာကျွန်တော်မြန်လုပ်ပြမယ်ဆိုရင်နော်ဒါကဘလောက်အနှေးဘလောက်အမြန်သွားမှာလဲဆိုတာပုံမူလေဒီကတော့ခုနကကျွန်တော်ပြောလို့ shape တွေပေါ့နော်ခုနကကျွန်တော်တို့ sign ပုံစံနဲ့သွားတာပေါ့နော်ဥပမာနောက်တစ်ခုကကျွန်တော် triangle ပုံစံပြောင်းကြည့်မယ် triangle shape နဲ့ဒီ oscillator ကိုနော် LFO ပြောင်းလိုက်မယ်ဆိုလို့ရှိရင်နော်ဒီမှာ square ကြတော့တန်းပြီးထွက်သွားတာနော် smooth ဖြစ်ချင်တော့ဖြည်းဖြည်းလေးလို့ smooth နေ left right လို့သွားချင်တော့ကျွန်တော်တို့ကဒီเนาะဒီ sign နဲ့ဆိုရင်တော့ပို့ပြီးတော့ကောင်းတယ်เนาะအောက်ပြီးတော့ pan အပြင်မဟုတ်ဘူး follow မှာကျွန်တော်တို့လုပ်လို့ရတယ်เนาะ follow ကိုလည်းကျွန်တော်တို့အတိုးအကျယ်ကိုဒီ auto လုပ်လို့ရတယ်ပေါ့เนาะ
နော်အဲ့လိုမျိုးလေးလုပ်လို့ရပါတယ်ခင်ဗျာအခုဒီနေ့ကျွန်တော်ပြောခဲ့တာ Fluty panOmatic ဆိုတဲ့အကြောင်းလေးကိုဖြစ်ပါတယ်